ဒီနေ့ကတော့ဒီနေ့မှာပြောဆိုလိုက်တဲ့တဲ့တင်များကိုတင်ဆက်ပေးပါမယ်ရှင်။ဒီသူများဒီနိုင်ငံကိုပျက်စီးစေရန်လှုပ်ဆောင်နေတဲ့အရေးအနေနဲ့အခက်အခဲချို့ချို့အကြမ်းဖက်အဖြစ်တမများဖြစ်တယ်လို့အကြမ်းဖက်စစ်ကောင်ဆောင်မင်းအောင်လိုင်ပြောဆိုလိုက်တဲ့တဲ့တင်။ရခိုင်ပြည်နယ်ရှိတရုတ်နိုင်ငံရဲ့ရင်းနှီးမြှုပ်နှံမှုများနဲ့ပတ်သက်လို့တရုတ်မှတာဝန်ရှိသူများနဲ့တွေ့ဆုံဆွေးနွေ
ကျောင်းနိုင်ငံတော်ဝန်ဖြစ်ပေါ်နေတဲ့ခုခံတော်လှန်စစ်နယ်ပတ်သက်လို့ပြည်သူလူထုဟာအရင်နေနေအခက်ချိုးချိုးအကြမ်းဖက်အဖြစ်တမောင်များဖြစ်တယ်လို့စစ်ကောင်စီရဲ့အစည်းအဝေးတွင်ပြောဆိုခဲ့ကြောင်းတင်ရရှိပါတယ်ရှင်။နေပြည်တော်မှာဇွန်လ9ရက်နေ့ကပြုလုပ်တဲ့စစ်ကောင်စီရဲ့အစည်းအဝေးတောင်မြင်ဆောင်2024ခုခံတော်လှန်စစ်ကိုတပ်ဆိုင်ရာဒေသခံပြည်သူများကသာလှုပ်ဆောင်နေခြင်းဖြစ်ပ
ပြည်သူ့ကိုပြည်သူ့ရဲ့သမင်းကိုစားနေသူတယောက်အနေနဲ့ဒီစကားမျိုးမအောင်နိုင်မဲ့ထွက်လာတာခရူးဆိုင်ရာမှာတစ်ခုတော့ရှိတယ်သူ့ရဲ့လက်ကင်တုတ်တွေကပို့ပြီးအသင့်ရဲလာမှာကိုပဲလို့စီရင်ပွဲစင်ရောကပြောပါတယ်ဒါအပြင်စစ်ကောင်စီရဲ့ဖွဲ့ဝင်များအနေဖြင့်လည်းရောက်ရတည်တာများတွင်ထိုအချက်ကိုပြည်သူလူထုတဘောပေါက်နားလည်အောင်စီယုံပြောဆိုရနေ၎င်းတို့အနေနဲ့စီကံပြေဝရတဲ့ဒီမိုကရေစီနိုင်ငံတည်ဆောက်ရေးနဲ့ဖွံ့ဖြိုးတိုးတက်သောနိုင်ငံတည်ဆောက်ရေးအတွက်ဆောင်ရွက်လျက်ရှိကြောင်းစစ်ကောင်ဆောင်ကပြောဆိုခဲ့တယ်လို့သိရှိရပါတယ်။စစ်ကောင်ဆောင်ကဆွဆွဲပြောဆိုနေတော့လေအာဏာသိမ်းချိန်မှာပြီးခဲ့တဲ့ဇွန်လ9ရက်နေ့ဒီစစ်ကောင်စီတပ်နဲ့၎င်းတို့ရဲ့လက်ပါစီများကြောင့်ဒီမိုကရေစီရေးလှုပ်ရှားသူများနဲ့ပြည်သူစုစုပေါင်း9
ဒီနေ့ကတော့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 
Mela de Yanima, Yaku Natana Salikune, Mela Sanganiti, Nanicho Galadrin, Tiny Pine, Didishi, Murevan, Gosa Limudrin, Tayangasa Limushi Labi, Ayada Tatangaya Winjin, Tayson Ketang, Say Peribakamiago, Lila Samjinidi, BNI, Myanmar Beach Monita Ye, Tobian Taya Diavari, Sekansi, so like young like the Kakayamu Kissimadrin, Ayada Tatangli, Alisa Tawati, Tayson Kayabi, Lagana, Zagaina Yakindu, Myasong Pika, Ayada Miago, Taya Udi, Pansi de Piamuhale, Kwanasa Taku Shibi, a so like young like the Piamuyanga, say Yakino Nibashi down, Dishiavarishim. ဒီကကျမရန်ကျိုးပန်းနေတဲ့ရွေးကောက်ပွဲအတွက်ကြီးရွယ်ပြီးတနင်္ဂနွေနေ့အတိုင်းဒါတကောင်စင်းကောက်ယူခြင်းလုပ်ငန်းကိုတက်မဲ့ရအတွင်းလှုပ်ဆောင်မှာဖြစ်ပြီးကောက်ယူရန်ကြံရှိပါကရတိုးမြန်မာဖြစ်တယ်လို့တင်ရရှိပါတယ်ရှင်2020ခုနှစ်လူဦးရေနဲ့အိမ်အကြောင်းများတကောင်စင်းကောက်ယူခြင်းလုပ်ငန်းကိုလာမယ့်အောက်တိုဘာလ1ရက်နေ့မှာ15ရက်နေ့ထိကောက်ယူသွားရန်စီစဉ်နေပြီးပြီးခဲ့တဲ့ဇွန
ကျွန်တော်တို့ရဲ့ဒီကိစ္စကိုတော့ဒီကနေ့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 ကျွန်တော်တို့ရဲ့ဒီကိစ္စကိုတော့
ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဇာတ်ကားတွေကိုတင်ပြပေးပါမယ်ရှင်။ဒီနေ့ဇာတ်ကားတွေကတော့ဒီနေ့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဇာတ်ကားတွေကတော့ဒီနေ့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဇာတ်ကားတွေကတော့ဒီနေ့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဇာတ်ကားတွေကတော့ဒီနေ့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဇာတ်ကားတွေကတော့ဒီနေ့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဇာတ်ကားတွေကတော့
ကိုနီပန်ဘိုးကိုနီပေးခဲ့တဲ့ကုလသမဂ္ဂလူဦးရေရန်ပုံငွေအဖွဲ့ ဝိုင်းဝန်းပူပေါင်းဆောင်ရွက်ပေးကြရင်စစ်ကောင်းဆောင်ကမကြာခဏထည့်သွင်းပြောဆိုခဲ့ကြောင်းစစ်ကောင်းစီရဲ့တရင်စာများအရသိရှိရပါတယ်။မြေပြင်မှာအကုန်လုံးကကိုယ်အိမ်ကိုရာမှာမနေကြရပဲရွှေပြောင်းနေထိုင်ကြရတယ်။နောက်ပိုင်းဆိုင်မှုအထောက်အထားတွေလည်းဆုံးရှုံးပျက်စီးခံရတာများတဲ့အခါကျတော့ကိုဖြစ်ရှင်တဲ့အချက်တွေကိုဖြည့်ပြီးတော့တကောင်စီရင်လူကြီးညာရင်တို့ရတာပေါ့ဗျာ။ဒါပေမဲ့မြေပြင်မှာအချ
สกังจีฮะยุคเก่าเจ้ามานายด้วยและเชื่อใจดีนี่แหละมาส่งเพื่อจูบันนี่เดี๋ยวกับว่านายแง่มีดูเส้นเลนเดจิ้งปมแมงเกาอยู่เรียบปีหลงจุดตะกังเสียด้วยตะกังโน้ตเห็นเจ้าอย่าตีตาจูดิ้งจูเกาอยู่มุมยาปีโลกเกียร์แต่ใครมุมยาจงด้วยยินสังเกตจำที่ชี้ยาบาร์ดิ้งแต่เป็นปีหลงจุดตะกังเสียเกาอยู่นายด้วยแต่นายแง่ล้อใจตาไอ้น้องสุเอียด้วยกูแค่แม่ตัวชะทาบี แต่กองเสียงอยู่เนี่ยเสียงดังแค่ไหนเสียงเก่ากว่าบ้างแต่เต็งแต่ดังแค่ไหนก็แต่กองเสียงเก่าอยู่ยาด้วยเสียงเสียงเสียงเก่าสุดๆบ้างเลยดังนะทางกูแคมเปญเก่าอยู่สามเยี่ยนยาท้าจำเสียงกองจีก้าสุบารินเห็นในเสียงกองจีก้าในปีเราเก่าสุดๆเสียงเสียงเสียงเก่าสุดๆบ้างแต่ทางกูจะเลี้ยวแค่ท้าชี้ยันชี้ตัวแต่กองเสียงเก่าอยู่ยาด้วยเลยด้วยชี้ยันยามาเก่าอยู่แม่มูอัตมอยู่มีเพียบี เสียงเก่าเนี่ยก็ตั้งแต่เนี่ยต้องอยู่กับคนอยู่ราชาวกูอยู่ลู่เต้าอู้เชียงเก่าอยู่เลยสิเนี่ยซีเอพีไอเอ็มเพียเก่าอยู่มาเพียงจังแต่เดี๋ยวยาชีบาร์เลยเช่นนอกจากเดินเดินไปนี่เนี่ยยังคันพี่เนี่ยชีเดียวในงานเนี่ยยังนิมยองในมุมยานในประตูเลยเตยองมาตามวิชิตุมยานเนี่ยตัวสองส่วนในมือชีดังส่วนล่างเชียงนี่ก็พี่เราเดินเดินสายเชียงเลยไปด้วยอาราคาตัดดอกเอเอพี่เอ๋ยสกุลชีดูอู้ใครดูข้ากับพี่เอ๋ยสกุลเขยเดือดเดินยาชีบาร์เลยเช่
ကျောင်းသားတွေကလည်းတော်တော်များများကိုအကာအကွယ်ပေးလိုတယ်သူတို့ရဲ့ရခိုင်ပြည်နယ်ထဲမှာရှိတဲ့အကျိုးစီးပွားရေးအတွက်အကာအကွယ်ပေးလိုတယ်နေဆက်ဒေတာတွေမှာတည်ငြိမ်စေချင်တယ်တရုတ်ရဲ့ပြောဆိုချက်တွေကိုအထူးအလေးထားပါတယ်အကျိုးစီးပွားနဲ့ပတ်သက်ပြီးဘာရင်မြောက်နယ်မှုမဆိုအကာအကွယ်ပေးဖို့ကြေညာထားပါတယ်လို့အာရခတတော်အေအေပြောရေးဆိုခွင့်ရှိသူဦးခိုင်ဒုက္ခပြောပါတယ် ရခိုင်ပြည်နယ်ရှိမြစ်တီရင်းနှီးမြှုပ်နှံမှုမျိုးကိုမဆိုအကာအကွယ်ပေးမည်မူဝါဒအေအေမှာအခိုင်အမာရှိကြောင်းလဲ၎င်းကဆိုပါတယ်တရုတ်ရဲ့ရင်းနှီးမြှုပ်နှံမှုများအနေနဲ့ရခိုင်ပြည်နယ်ကြောက်ပြုံမြို့တွင်တရုတ်မြန်မာရေနံနဲ့တဘာဝဓာတ်ငွေပိုက်လိုင်းတည်ရှိနေပြီဒေါ်လာ8ဘီလီယံယင်းနှီးမြှုပ်နှံမဲ့ရေနံစိတ်ကန်းနဲ့အထူးစီးပွားရေးဆောင်အကောင့်ထဲပေါ်ရန်ရှိနေတယ်လို့သိရှိရ
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်ရှင်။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 ဒီနေ့ကတော့ဒီကန
ထိုင်းနိုင်ငံတွင်ကွန်ဒိုဝယ်ယူမှုအားဖန်ဆီးအရေးယူမှုများကြောင့်ဝယ်ယူမှုကျဆင်းနိုင်ကြောင်းဘန်ကောက်ပို့တွင်ဖော်ပြခဲ့တယ်လို့တင်ရရှိပါတယ်ရှင် စစ်တပ်ရဲ့အရေးယူမှုများကြောင့်ယခုနှစ်ဒုတိယနဲ့တတိယသုံးလပတ်အတွင်းကွန်ဒိုလွှဲပြမှုတိတိတသာကျဆင်းသွားနိုင်တယ်လို့အေဘီလာနဲ့မေလာအတွင်းမြန်မာနိုင်ငံသားများဝယ်ယူထားသောဘက်တက်ဘီလီယံကျော်တန်ဖိုးရှိတဲ့ကွန်ဒိုအခန်းများကိုဝယ်ယူသူများထံလွှဲပြောင်းရန်အတားအဆီးများရှိနေကြောင်းထိုင်းကွန်ဒိုလုပ်ငန်းရှင်များအတင်းဥက္ကဋ္ဌကပြောပါတယ်။ထိုင်းကွန်ဒိုများကိုတရုတ်များရဲ့ဝယ်လိုအား ထိုင်းတွင်မြန်မာနိုင်ငံသားများရဲ့ကွန်ဒိုအခန်းဝယ်ယူမှုဟာ2022ခုနှစ်မှာစလို့ထိပ်တန်းနိုင်ငံများစည်းရင်းတွင်ပါဝင်လာကြောင်း2022ခုနှစ်တွင်မြန်မာနိုင်ငံသားများကဘက်ငွေ1.549ဘီလီယံတန်ဖိုးရှိကွန်ဒိုအခန်း346လေးစုခန်းဝယ်ယူခဲ့ပြီးထိုင်းကွန်ဒိုဝယ်ယူမှုအဆင့်6 2023ခုနှစ်တွင်အဆင့်၄နေရာရောက်ရှိလာခဲ့ကြောင်းသိရှိရပါတယ်။ယခုနှစ်ပထမလေးလပတ်တွင်မြန်မာနိုင်ငံသားများကထိုင်းဘက်ငွေ1.1ဘီလီယံတန်ဖိုးရှိထိုင်းကွန်ဒိုအခန်း349ခန်းဝယ်ယူကအဆင့်၄နေရာသို့ရောက်ရှိလာပြီးအဆင့်၁ရှိတဲ့ရုရှားနိုင်ငံသားများထပ်ပင်ကျော်လွန်နေကြောင်းသိရှိရပါတယ်။ ညမာဝယ်လက်တွေကိုပြတ်မှတ်ထားတဲ့ကွန်ဒိုဒေဗလော့ပါတွေအနေနဲ့ထိုင်းနိုင်ငံမှာအယောင်ပြပွဲတွေကျင်းပဖို့ပြောင်းတင်တယ်လို့ထိုင်းကွန်ဒိုလုပ်ငန်းရှင်အသင်းဥက္ကဋ္ဌကဆိုပါတယ်။ထိုင်းကွန်ဒိုဝယ်ယူမဲ့မြန်မာဝယ်လက်များအတွက် ငွေလွှဲပြောင်းရန်နီလမ်းများကိုရှာဖွေရန်လိုအပ်နိုင်ကြောင်း၎င်းကပြောပါတယ်။အကြမ်းဖက်စစ်ကောင်စီအနေနဲ့မြန်မာနိုင်ငံမှနေပြီးထိုင်းနိုင်ငံရှိကွန်ဒိုတိုက်ခတ်များရောင်းချသူနဲ့ဝယ်ယူသူများကိုတရားမဝင်လို့ဆိုကာဇွန်လ၂ရက်နေ့တွင်လူပုတ်ကိုငါးဦးကိုဖော်ထုတ်ဖမ်းဆီးအရေးယူခဲ့ကြောင်းတင်ရရှိပါတယ်ရှင်။ အဲ့ဒါတဲ့နှစ်ပုံနေနဲ့အိန္ဒိယနိုင်ငံရဲ့အိန္ဒိယချင်းနေနဲ့အိန္ဒိယသမုဒ္ဒရာဒေသမှာတိုင်းပြည်ခုနှစ်ခုမှကောင်းဆောင်နေဟာတနင်္ဂနွေနေ့မှာကျင်းပမဲ့ဝင်ကြီးချုပ်နာယင်ဒရာမိုဒီရဲ့တတိယတက်တန်းစံတစ္ဆာချင်းဆိုပွဲအခမ်းအနားကိုတက်ရောက်ကြမယ်လို့သိရှိရပြီးအကြမ်းဖက်စစ်ကောင်စီကတော့အိန္ဒိယဝင်ကြီးချုပ်နာယင်ဒရာမိုဒီရဲ့စံတစ္ဆာချင်းဆိုပွဲတို့ဖိတ်ကြားခ
Bhutan, Sri Lanka, Maldives, Mauritius, and Seychelles Nanganiga, Gamsamiha, Ania Wenjito, Narendra Modi, Gentisa, James Wego, Tayabum Yolinata, Tayawinjina Chakasu Bari, Ayanga, Narendra Modi, Gentisa, James Wego, Tayaka Bure, Pakistan, and Yamaguro, Yaku Osoba, Canado, Mapeja Bulu Tiavari, Tao Asha de Dasanya, Bubang Sanya Yetin, SARRC Apoewen, Nangan Along Go, Pei Jacket, Natang Salikune, Narendra Modi, Jan Tisa Jinsu Wema, Pakistan Wenji Show, Nawis Shah Rid Tayoke Barim, Pinsta Gonsanigo, Pei Jacket, Natang Sabu Kune, Narendra Modi, Jan Tisa Jinsu Wema, Yamanang Ama Gonsanle, Tayoke Barim, Enya Nanganga, Kabul, New Doshi, Taliban, Suyago, Adima Mabuda Dong, Afghanistan Nangango, Mapei Jablu Tishia Barim, မြန်မာနိုင်ငံဟာအကြံဖက်စစ်တပ်နဲ့တော်လှန်ရေးတပ်ဖွဲ့တွေကြောင့်တိုက်ပွဲတွေကြောင့်ပြည်တွင်းစစ်ဖြစ်ပွားနေလို့နိုင်ယန်ဒရာမိုဒီရဲ့ဂျန်တစ်စာချင်းစုပွဲအခမ်းအနားကိုမဖိတ်ကြားခြင်းဖြစ်တယ်လို့တင်ရရှိပါတယ်ရှင်။နောက်ထပ်တင်တဲ့ပုံအနေနဲ့မြန်မာနိုင်ငံမှာအကြံဖက်မှုတွေနဲ့နိုင်ငံရေးအရာပါထောက်ထားတာကိုအဆုံးသတ်ဖို့မလေးရှားနိုင်ငံက အာဆီယံဘုံသဘောတူညီချက်9ရက်လိုက်နာဖို့အရေးကြီးကြောင်းအန်ဝါကထောက်ပြခဲ့ပြီးငြိမ်းချမ်းရေးထိရောက်သောလူသားချင်းစာနာမှုရန်ရည်ရနဲ့တက်ဆိုင်သူတွေကြားအမန်တကယ်နိုင်ငံရေးထိတွေ့ဆက်ဆံမှုဖြစ်ရေးတွန်းအားပေးရမှာအာဆီယံဖွဲ့ဝင်နိုင်ငံတွေဆွေးနွေးဖက်မိဘတွေနဲ့လက်တွဲလှုပ်ဆောင်မယ်မလေးရှားနိုင်ငံရဲ့ကတိကဝတ်ကိုဖော်ပြခဲ့ပါတယ်ကျွန်တော်တို့ရင်ဆိုင်ရမယ့်ခက်ခဲသောစိန
ကျောင်းသားများမှာသူကထည့်သွင်းပြောကြားခဲ့ပါတယ်။အာဆီယံအဖွဲ့ကမြန်မာနိုင်ငံကိုနီလန်းပေါင်းစုံနဲ့အကူအညီပေးရမှာဖြစ်ကြောင်းမြန်မာနိုင်ငံရှိအဖွဲ့အစည်းပေါင်းစုံကသာထုတ်လုပ်ငန်းစဉ်ကိုလှုပ်ဆောင်နိုင်မှာဖြစ်ကြောင်း၎င်းကဆိုပါတယ်။မြန်မာပြည်သူတွေအတွက်ဘာကအကောင်းဆုံးဖြစ်တယ်ဆိုတာကျွန်တော်တို့ဆုံးဖြတ်ခွင့်ရှိတဲ့နေရာမှာမဟုတ်လို့မိတ်ဆွေတွေအိန်းနီးချင်းတဲ့အ
ဖြစ် လာတယ်လို့ အန်ဝါ အီဘရာဟင် က ဆိုပါတယ် ASEAN ပရိညာ ကို အဖွဲ့ဝင် နိုင်ငံ တစ်ခု က ချိုးဖောက် နေတယ်လို့ ယုံကြည်လောက်တဲ့ အကြောင်းရင်း ရှိရတဲ့ အတိုင်း ဖြည့်ရှင်း ဆောင်ရွက်ဖို့ ပြတ်ကွက်တယ် ဆိုတာဟာ ကျွန်တော်တို့ရဲ့ တာဝန် ပြတ်ကွက်မှုပဲ ဖြစ်ပါတယ်လို့ ၎င်းက ပြောဆိုခဲ့တယ်လို့ သတင်းရရှိပါတယ်ရှင် တဲ့တဲ့ဘုံနေမြမပြည်သူတရလုံးကအတိမတ်ပြုလိုလားသူကိုသာအာရခတတော်အေအန်နေနဲ့အစိုးရအဖြစ်ဆက်ဆံသွားမည်ဖြစ်ကြောင်းအေပြောခွင့်ရခိုင်တုခကပြောဆိုလိုက်တယ်လို့တတင်းရရှိပါတယ်ရှင်ဇွန်လ၈ရက်နေ့ကကျင်းပတဲ့အာရခတတော်ရဲ့တတင်းစာရှင်းလင်းပွဲတွင်စစ်ကောင်စီနဲ့ NUG အနက်မှမြေသူကိုအတိမတ်ပြုဆက်ဆံမည်နည်းဆိုရဲမိန့်ခွန်းနဲ့ပတ်သက်လို့ခိုင်တုခကအဆိုပါအတိုင်းပြန်လည်ဖြေကြားခြင်းဖြစ်တယ်လို့သိရှိရပါတယ်မြမပြည်သူတရလုံးကမြေသူကိုအတိမတ်ပြုသည်မြေသူကိုပို့လိုလားသည်မြမပြည်သူပြည်သားများအတွက်မြေသူကအရေးချင်းရှိရှိဖြင့် တာဝန်ခံတာဝန်ယူပြီးတောင်ရွက်နိုင်ကြောင်းတာလင်ပို့ပြီးအခေရကြကြောင်းပြည်သူများအတွက်အစိုးရတာဝန်ကိုမြေသူယူနိုင်တယ်လဲဆိုတဲ့အချက်ပေါ်မှာမူတည်ပြီးရွေးချယ်သွားမှာဖြစ်ကြောင်းအာရခတတော်အေအေရဲ့ပြောခွင့်ရကူးခိုင်ဒုခကပြောပါတယ်လက်တလောတွင်အေအေကအာရခလမ်းစဉ်အတိုင်းဆက်လက်သွားနေပြီးခွဲထွက်ရန်မရှိသေးကြောင်းကိုပိုင်ပြတန်းခွင့်နဲ့ ကွန်ဖက်ဒရိတ်ကိုအပြေးဝါရောက်အောင်တည်ဆောက်နေစေဖြစ်ကြောင်းတဖက်နဲ့တဖက်အပြန်အလှန်လေးစားပြီးလျှင်တင်းငြိမ်အေးချမ်းတဲ့အနာဂတ်ကိုတည်ဆောက်ရန်ရည်ရွယ်ပြီးလှုပ်ဆောင်နေကြောင်းဥက္ကဋ္ဌကဆိုပါတယ်လက်ရှိတွင်အေအေကရခိုင်ပြည်နယ်မြောက်ပိုင်းနဲ့တောင်ပိုင်းနယ်များကိုထိုးစစ်ဆင်နေပြီးမြို့နယ်များစုများကိုလွှမ်းမိုးသိမ်းပိုက်ထိန်းချုပ်ထားနိုင်ပြီဖြစ်ကြောင်းတတင်းရရှိပါတယ်
นอกจากนี้ทั้งนี้นะสกังซีฮานในงานช่างหัวยาชีเอตัวโปกงเต็มโบนายเอเยจิดาจังจะแม้เนี่ยจะยกคุณเนี่ยเป็นอันเนี่ยด้วยแสนเนี่ยสังเวยแต่งจริงเนี่ยแต่ละมังอาแต่งโปโมเต็มโบนายเอมีเงินมาทำจังแต่เนี่ยยาชีบาลเช่นปีแค่เนี่ยนั่นทั้งนั้นสุดโตนั่นทั้งนั้นสิบแปดอันเนี่ยด้วยแสนเนี่ยสังเวยแต่งจริงเต็มละมังชาวแต่งจอดเต็มโบแค่เนี่ยด้วยอเมริกันดอลลาร์เชียร์ลิซังอาแต่ละมังชาวแต่งโปกงยังหัวยาชีจัง สกังสิแล้วกันสิบวันนี้กูต้องยังไม่ยืนจีทานาทุกเพียงท่าวันนี้ปีด้วยเนี่ยเช่นกันสาธุกงสิโนสามเดือนแต่ในใจด้วยตัวลายชื่อเยอะจ้วยแสงกูโปรโมทเต็มโบไม่รู้สุราจังแสงสิโนมีเทมเมนต์ตลอดมากูปีดูมีก็สวยจังเปรียวสุนิจาวันนี้ส่วนลายเรียนในการสาธิงาพี่วิสัยยาสิแกนชิคุมาแสงแตงเชงกูต้องติดตามแต่ยังนั่นเสียเต็มโบตัวมาเพียงวิเทมเมน
ဆန်တန်ချင်းခုနှစ်တောင်းလေးထောင်တင်ပို့ရန်စောင့်ဆိုင်းနေကြသည်ရှိရပါသည်ဆန်ချမ်းဘောအဲမထကအခုစန်ချမ်းစီကအရင်မတက်ဘူးသူစိနေသူတော်ရှိရဲဒါပေမဲ့အခုလိုအက်စပို့ပို့မယ်ဆိုရင်ကွန်တယ်ရီစင်းဝယ်လို့စိတ်တည့်ရင်လည်းတက်နိုင်တယ်အခုထိတော့ရုတ်တရက်စည်းမျဉ်းသွားတာမျိုးမရှိသေးဘူးစောင့်ကြည့်ရမှာပေါ့လို့ဆန်လက်လီလက်ကရောင်းသူတူကပြောပြပါတယ် လက်ရှိတွင်ဆန်ချောရွှေဘူပေါ်ဆန်းပေါ်ဆန်းမျိုးဝင်များကတပြေးပြေးစည်းမြင့်လာပြီးဆန်ချောစားသူများကဆန်ချမ်းအဲမထကိုရောနောစားသုံးလာကြပြီးအခြေခံအလုပ်သမားများအနေနဲ့လည်းဆန်ချမ်းကိုသာဦးစားပေးစားသုံးနေရကြောင်းဆန်လက်လီလက်ကဆိုင်များထံမှသိရှိရပါတယ် ပေးစပို့ပို့တဲ့ဆန်မျိုးစားအဲမထဆန်စီဟာယခုနှစ်တွင်ဆန်တဲ့အိတ်လင်း8,000ကျပ်မှ9,000ကျပ်ဝန်းကျင်ရှိကပြီးခဲ့တဲ့နှစ်ကဆန်တဲ့အိတ်လင်းကျပ်6,000မှကျပ်9,000ကျပ်ရှိသဖြင့်တနည်းတွင်ကျပ်2,000ဝန်းကျင်ဈေးမြင့်တက်လာခြင်းဖြစ်တယ်လို့သိရှိရပါတယ်အခုကတော့အထွေထွေအကျပ်တဲဖြစ်နေကြတာပေါ့ပြည်သူကလည်းတချို့ဆိုဆန်ကွဲတောင်ဈေးစားနေရတယ်စစ်ကောင်စီကလည်းဒေါ်လာလိုတော့ချောင်းလုံ
အတေးစားဆန်ဆက်လုပ်ငန်းလုပ်ကင်တူတူကပြောပါတယ်စစ်မှုထမ်းဥပဒေကြောင့်ဒီဘာထွက်ခွာသူများပြားနေရာမိုးရင်းကာလစိုက်ပျိုးရာသီရောက်ချိန်တွင်လေယာဉ်လုပ်ငန်းခွင့်ဝင်ရန်လေယာဉ်လုပ်သားနှင့်အခြေခံလုပ်သမားရှားပါးနေကြောင်းလဲတာတူလက်သမားများထံမှတည်ရန်ရှိပါတယ်ရှင်